အဲ့တော့လုပ်တဲ့နီလန်လေးတစ်ခုပါနော်ကျွန်တော်ခု A4 new page 2ခေါ်လိုက်တာပါနော်တလက်မပတ်လဲ resolution 3က site ချိုးလိုက်တယ်အဲ့ကောင်ကျွန်တော်ကြိုက်တဲ့အကြောင်းဖြည့်မယ်ပေါ့နော်အစိမ်းမကြိုက်တယ်ပေါ့နော်ကျွန်တော်အပြစားရအကြောင်းဒီပါလေးယူလိုက်မှာနော်စိမ်းကြပါအကြောင်းလေးဖြည့်မယ်ဖုန်းအောင်ဆို order bus fee နဲ့ဖြည့်ရမှာနော်order bus fee နဲ့ဖြည့်လိုက်ပြီနော်ဖြည့်ပြီးသားရင်ကျွန်တော်အဲ့ကောင်ကိုအဲ့ပုံမှာပတ်တန်ဆွဲမှာပေါ့နော်ပတ်တန်ဆွဲမှာဆိုတော့ကတော့အနေယူလိုက်တယ် product ကမှာကိုယ်တူယူတယ်site မှာ fit size ယူတယ် 0.25 inch ပေါ့နော် fit size မယ် 0.25 select ပေးတယ်ပြီးတော့ order bus fee နဲ့ဖြည့်တယ် select ထပ်ပေးတယ်ပေါ့နော်အဲ့ကျွန်တော်ပေးတဲ့ select တိုင်းတော့ပါနော် okay အနေအောင်ထပ်ဖြည့်တယ်အနေအောင်ထပ်ပြီးတော့ကိုကြိုက်တဲ့နေရာကိုဆွဲလို့ရတယ်နော်ကိုကြိုက်တဲ့လောက် site ကိုလည်းပေးလို့ရတယ်အဲကျွန်တော်ဆက်မဲ့ပြတာပါနော် okay အနေအောင်လိုက်ဖြည့်လိုက်ပြီဒီ design ကိုကျွန်တော် design နေနဲ့ကိုစိတ်ကြိုက်လုပ်လို့ရတယ်ပါနော် okay ကိုလို order set ပဲခေါ်မယ်ဒီ set ပဲပြီးတော့ order pass ပေးပါဒီကောင်ပြီးသွားပြီဆိုလို့ရှိရင်ဒီကောင် resolution 100နဲ့ပြန်ပြီး site ချိုးပါမယ် okay resolution 100နဲ့ site ပြန်ချိုးသွားရင် define လုပ်ပါပါ pattern define pattern လုပ်ပါ edit ထဲက define pattern မှာကိုကြိုက်တဲ့ name ပြီးပါပေးလဲ okay နှိပ်လိုက်လို့ရပါတယ်အဲပြီးတော့ကျွန်တော်နောက်ထပ် page new page ခေါ်ပါမယ် A4 တစ်ခုယူလိုက်ပြီအကောင်ကိုကျွန်တော်လိပ်စာက site ပေါ့နော် 2.3 3.8 resolution 300နဲ့ချိုးပါနော် sorry ကျွန်တော်မားချိုးထားပါနော် resolution 300နဲ့ချိုးပါမှာပါ3.8 2.3 resolution 300နဲ့နော် okay စိုက်ချိုးလိုက်ပြီedit ထဲက fill နေရမှာ fill ခုနကကိုလုပ်ထားတဲ့ pattern define လုပ်တဲ့ pattern okay sorry ပါ new create new layer ခေါ်နော် create new layer ခေါ်မယ် create new layer ခေါ်လိုက်ပါ create new layer မှာဖြည့်လိုက်ပါဖြည့်သွားရင်ဒီကောင်အရင်အကွက်တွေကြီးနေအောင်နော်အကွက်ကြီးနေဆိုတော့ဒီကောင်ကျွန်တော်ဟိုဘာလဲအကွက်နည်းနည်းတေးမှာပေါ့နော် okay ဒီ control T နဲ့ပါ control T နဲ့ shift order ဖိပြီးတောင်းအောင်လေးဆွဲပါနော်ဒါမှသူက password တွေတေးအောင်ပါ okay order တစ်ချက်ဖိထားတယ်မူတူးရယ် order ဖိပြီးဆွဲလိုက်ရင် layer တစ်ခုပွားသွားနော် auto ပွားသွား okay အဲ့ဒါပြန်ပြီးချိန်ကြည့်ပါရပြီဆိုရင်အဲ့နှစ်ခုပြန်ပေါင်းလိုက်ပါ control E နဲ့ပါ control E နဲ့ပေါင်းရင်နောက်ထပ်ဥပမာ layer order ဖိပြီးဆွဲပါ okay ဆွဲပြီးဆိုရင် layer ပြန်ထပ်ပေါင်းလိုက်ပါ control E နဲ့ပေါင်းထပ်ပြီးတော့ order ဖိပြီးထပ်ဆွဲပေါင်းလိုက်ပါ control E နဲ့ပြီးဟိုဘက်တစ်ခုထပ်ဆွဲလိုက်ပါ okay အဲ့နှစ်ခုလေးပေါင်းလိုက်ပါ okay ပေါင်းပြီးတော့လည်းဒီဇိုင်းကိုပြောင်းရင်းမဖြစ်စင်လို့နော်ပုံမှန်လေးတစ်ခုပြောင်းပြီးတော့စိုက်ပြန်ချိုးပါ2.3 resolution 300နဲ့စိုက်ပြန်ချိုးလိုက်ပါဆက်လက်ချိုးတော့ကျွန်တော် pin map marking နည်းနည်းပေါ့နော်ဒီလိုမျိုးပေးတဲ့ပုံစံလေးမျိုးပေါ်ရင် control R လေးနှိပ်လို့ရအောင်နော် control R ကိုနှိပ်လိုက်ဒီလိုပေးတယ်မဟုတ်ဘူးနော်အဲကြရင်ပေးတဲ့ပုံလေးကနေဆွဲပြီးတော့ click နှိပ်ပြီးတော့ဆွဲချလိုက်ပါလုံးနည်းနည်းဆွဲချလိုက်ပါတော့ marking ပေးရမြင်ပေါ့နော် okay ဒီပေးတဲ့ marking ထပ်ရွှေ့နေပါဆိုမူတူးတော့မှာနော်မူတူးယူပြီးတော့ဒီဘာလို့ပုံစံလေးပေါ်လာဆိုတော့ click ပြီးတော့ကိုကြိုက်တဲ့နေရာပြန်ရွှေ့လို့ရပါတယ်အဲ့တော့ part 2 ယူမှာနော် part 2 နဲ့ okay ကျွန်တော် marking နဲ့တရားဆွဲပြီးတစ်ချက်နှိပ်တယ်ဒီအစုံလေးမှာတစ်ချက်နှိပ်တယ် okay နော်အောက်ဆုံးမှာဆက်နှိပ်ပါတယ်နှိပ်တော့ကျွန်တော်ဒီဘက်ကတစ်ချက်လုံးပြန်ပတ်လိုက်နော်ပြန်ပတ်လိုက်တော့ okay အဲ့ဒါတော့ create new layer ယူလိုက်တယ်ဒီကောင်အဖြူဖြည့်လိုက်ပါနော်အဖြူဖြည့်လိုက်ပါပြီပြီးတော့ကျွန်တော် marking ပေးရတဲ့ဥစ္စာတွေထည့်လိုက်တော့မယ်နော်
မူတူနဲ့ယူဖယ်လိုက်ပါ okay မူတူယူဖယ်လိုက်ပြီဆိုရင်နောက်ထပ်တစ်ခုကျွန်တော်ဒီမှာထားဆင်းနေနော်ဒါကလည်းမကွေးတူပဲယူလိုက်ပါ style ကို normal ထားပါ okay ရှေ့ရ order ရဖြစ်ဆိုရပါနော်ဒီတိုင်းဆွဲလို့မကောင်းပါဘူးရှေ့ order ရဖြစ်ဆိုရင်4000ချက်ကြတောင်း password တွေကြ4000လုံးဝချက်ကြပါတော့ရှေ့ order ရဖြစ်ဆိုတော့ဟော create new ရလုပ်ပြီးတော့ကျွန်တော် control press တွေနဲ့အဖြူကောင်ထပ်လုပ်လိုက်ပါတယ်အဲ့တော့ကျွန်တော်ဒီကောင်ဟိုတဲ့တဲ့ email လို့ကျွန်တော်အချုံပုံစံလေးလဲမယ်ပေါ့နော် control T နှိပ်ပြီးတော့လဲရပါ control T နှိပ်ပြီးလဲတာပေါ့နော် control T နှိပ်ပြီးတော့လဲမယ်ကိုလိုချင်တဲ့ပုံစံလေးရအောင်လဲပေါ့နော် okay တော့ရိုင်းထားလို့ enter ခေါက်လိုက်ရမှာပဲအဲ့ပြီးတော့ဆိုရင်ကျွန်တော်ဒီထဲမှာ icon လေးထည့်မယ်ပေါ့နော်တော့ကျွန်တော်ဟိုကောင်ထပ်ဆွဲလိုက်ပါမယ် control T နဲ့ပေါ့ control T နဲ့တဲ့ထဲဘက်ကိုဆွဲယူလိုက်တယ်ဟိုအဲ့တော့ဒီ pattern တစ်ခုကရောနေပေါ့နော် layer 2နဲ့ layer 3ရောနေဆိုတော့ layer 3ကိုမရောအောင် planning move option နဲ့ဝင်လိုက်မယ်ဟိုဆိုရင် play and import ဆိုတော့နေမယ် play and import တွေကနေပြောကြမှာအတိရဲ့ site software ကိုကြိုက်ကြတယ်ကိုကြိုက်တော့ချိန်ညှိလို့ရပါနော်အော်ဒီချိန်တာချက်ကြည့်ပါ okay ပြီးရင် draw shadow ပေါ့နော် shadow အရေးချတာပေါ့နော် okay ဟို angle ရှိပဲ shadow ချတဲ့ angle လေးကိုကြိုက်ရရွှေ့လို့ရပါတယ် opacity okay site အကြည့်သေးပေါ့နော်ရဆို okay နေနေပါပြီဒါဆိုရင်ဒီ layer 3နဲ့ layer 2ကကွဲသွားပြီပေါ့နော်သူ layer နှစ်ခုက pattern အကြည့်ကကွဲသွားပြီပေါ့အဲ့ဒါကျွန်တော်ဒီထဲမှာ icon လေးထည့်ပါနော်ဒီ icon လေးတွေက Google မှာအလိုတူရှာတောင်းလို့ရပါတယ်လူပုံဆိုရင်people icon လို့ man icon care icon ပေါ့နော်ဖုန်းဆိုလဲဖုန်း icon ကားဆိုလဲကား icon ပေါ့နော်ကျွန်တော်တို့ဟိုမှာဖုန်း icon ရယ်အိမ်ပေါ့နော် location ပြောက်တဲ့အိမ် icon ရယ် email mail icon ရယ်တောင်းထားပြီးသားပေါ့နော်တောင်းထားတဲ့ဥစ္စာကိုပို့ဆွဲယူလိုက်တယ် okay အဲ့ဒီကောင်ဖြိတ်မှာဆိုတော့ကျွန်တော် layer ခွဲလိုက်တယ်ပေါ့နော်ကိုတိုးကြည့်ပါကိုတိုးကြည့်ပြီးတော့magic wand 2နဲ့ magic wand 2နဲ့ select ပေးရပါတော့ magic wand 2နဲ့ select ပေးပြီး delete နှိပ်လိုက်ပါတယ်နှိပ်ပြီး move 2နဲ့ဆွဲထည့်လိုက်ပါတယ်ဒီကောင်ပေးလိုက်ပါအဲ့ဒါဒီမှာကိုယူခြင်းနဲ့ဟာဟို magic wand 2နဲ့ကျွန်တော် select ပေးလိုက်မယ်နော် sorry ဒီကခွဲလိုက်တယ်ဒီကခွဲပြီးတော့ magic wand 2နဲ့ select လိုက်ပြီးပါမယ်ပြီးတော့ရင် pad 2ကိုယူပြီးတော့ shift ဖိတာပါ shift လုပ်ပြီးတာပြီးကိုမလို့ခြင်းတဲ့ဟာတွေကိုလိုက်ပတ်လိုက်ပါနော်လိုက်ပတ်ပြီး delete နှိပ်လိုက်ပါပြီးရင် move 2နဲ့ဆွဲထည့်လိုက်ပါကျွန်တော်အဲ့လိုမျိုးဆွဲယူလို့ရအောင်နော်ဒီကောင်လည်းအဲ့လိုပါပဲလေရခွဲလိုက်ပါ magic wand 2နဲ့ select ပေးတယ်ပြီးရင်ကိုဖြတ်မဲ့ကောင်တွေကို pad 2နဲ့ယူပြီးတော့ pad 2နဲ့ပြန်လိုက်ပတ်လိုက်တာပေါ့နော် pad 2နဲ့ okay ဖြတ်မဲ့ကောင်တွေကို pad 2နဲ့လိုက်ပတ်လိုက်တာပါ okay ပတ်ပြီး delete နှိပ်လိုက်အောင်ပါပဲ delete နှိပ်ပြီး move 2နဲ့ဆွဲထည့်လိုက်ပါ okay ဟိုသုံးခုရောက်သွားပါပြီဒါလူပုံပေါ့နော်လူပုံနဲ့ okay magic wand 2နဲ့ select ပေးလိုက်ပါပြီးရင် pad 2နဲ့ဖြတ်မဲ့ကောင်ကိုပြန်ပြီးထပ်မှတ်လိုက်ပါ shift နှိပ်တာပေါ့နော် shift လုပ်ပြီးတာပါ delete နှိပ်ပါနှိပ်ပြီး move 2နဲ့ဆွဲထည့်လိုက်ပါဒီတော့ဒီကောင်လေးနေရာချမယ်နော် control T နဲ့အကြည့်သေးစိတ်ကြိုက်ချိန်မှာကိုစိတ်ကြိုက်အကြည့်သေးချိန်မှာနော် control T နဲ့ရှေ့ရဲ့ order ရဖိထားပြီးတောင်းနေရဆွဲပါ sorry ပါဒီပုံ layer တစ်ခုပေါ်တစ်ခါလဲအဲ့ layer လောက်ပဲဆိုရင် control ဖိထားပြီးတော့ control နဲ့ click နဲ့နှိပ်လို့ရှိရင်အဲ့ layer ပေါ်နဲ့အဲ့ layer ပေါ် select ရောက်သွားမှာပါအဲ့တော့ move right click နှိပ်ပြီးတော့အဲ့ layer နဲ့ကို click ထပ်ပြီးလည်းရပါတယ်နော်ဒါဆိုကျွန်တော်အကောင့်လေးတို့ဟိုဘက်ကအပြရအောင်လေးအတူအရောက်တူလေးဖြည့်ပါအောင်နော်အဲ့ဒီ layer 7မှာ shift order bus ပေးပါနော် shift order bus ပေးရပါအဲ့ပုံ shift order bus ပေးဒါဟာပုံ shift order bus ပေး
okay email icon share order pass ပေးပါ okay အဲ့ဒါတော့ layer 2ကိုနည်းနည်း overlay နည်းနည်း short ပါမယ်နည်းနည်းလေးပေါ့နော်ရမတိမသားတော့ကွဲသွားအောင်လို့ပေါ့နော် okay ပြီးတော့ကျွန်တော်စာရေးမယ်ပေါ့နော်စာရေးဒီ logo ဟိုဘာလဲအလုပ်လို့ဆိုကိုရဲ့အမှတ်သားလေးတစ်ခုပါအောင်ဒါကျွန်တော်တက်ပုံဆိုကိုအမှတ်သားတစ်ခုပါအောင်ကင်မရာပုံစံလေးတစ်ခုထပ်ထည့်မယ်အဲ့တော့ခုနတိုင်းပါပဲ message 1 2နဲ့ select ပြီးတော့ရှေ့ပတ်တူယူရှစ်ဖိထားပြီးတော့ဖြတ်မဲ့ကောင်လေးကို select ပတ်ပြီး delete လုပ်လိုက်ကြပါမယ်နော်လေးရခွဲပြီးတော့ဒီ delete နေပြီးတော့ကျွန်တော်ကောင်မူတူနဲ့ယူလိုက်တယ်ဒီဆွဲထည့်လိုက်တယ် okay အကောင်အကြီးသေးလုပ်ပါမယ်ကိုယ်စိတ်တဲ့နေရာမှာနေရာချပါနော်ညနေချာနေဆော့ပါမယ်ပြီးတော့ဆိုရင်ကျွန်တော်မှာစာရိုက်တော့မှာနော်စာရိုက်တော့ timing 2ကိုယူလိုက်ပါ timing 2အကြောင်းအနက်ပဲထားပါတယ်လို့ကျွန်တော်နဲ့ယူသွားရင်တော့ခု time new တော့မှာねပေါ့နော်ကိုကြတဲ့ font ကိုယူလို့ရပါတယ်ကျွန်တော် time new တော့မှာねရှိလိုက်ပါလေ okay လူပုံနေမှာ name ပေါ့နော် name ပေါ့ထားကြော်တီးရပါokay ကြော်တီးရေးလိုက်ပြီလိပ်စာနေရာမှာစလုံးဆိုင်ကြိုက်တာရွေးပါ okay ကြည့်ကြည့်ဆိုရင်ဆက်လေးလောက်ထားကြည့်ရမယ်။ဒီကတည်းကဟိုမှာကိုကြိုက်လောက်စလုံးဆိုင်တော့ကိုကြိုက်လောက်ရိုက်လို့ရပါနော်။15ထားတယ်နော်ဒီ15လိပ်စာကိုနေရာလိပ်စာနေရလိပ်စာရဖုန်းနံပါတ်ရ email ရှင် email ထည့်ပါနော်မရှိဆိုလည်းမထည့်နဲ့အဲ့လိုမျိုးစလုံးဟိုဖြစ်မဆန်းလို့ဆိုရင်ကျွန်တော်ဟိုလဲအောက်ကိုချရမယ်နောက်တစ်ကြောင်ချလိုက်ပါတော့အဲ့နေရာလေးမှာဆက်လက်ပြီးတော့ enter အကြီးကိုခောက်ပါနော်ဟို delete ကြီးနဲ့ကြည့်ရက enter အကြီးကိုခောက်ပါအဲ့ဒါအောက်ကိုချသွားပါ enter အသေးကိုခောက်ရင်တော့ပြီးသွားတာပါနော်အဲ့ဒါကျွန်တော်ဖုန်းနံပါတ်ရိုက်ပြီးတုံးလေးချအဲ့ဒါပြီးတော့ကျွန်တော်ပြီးမှဆိုရင် enter အသေးကိုနှိမ့်လိုက်တာတစ်ကြောင်ပြီးတော့နော်ဒါ email နော်ဟိုစပီးအပြီးတဲ့ဒီတစ်ကြောင်းပြီးသွားရဆိုရင်အပြီးရအောင်နှိမ့်ရှင် enter အသေးကိုခောက်ပါနောက်တစ်ကြောင်းကိုဆင်းပြီးတော့အဲ့ဒီတစ်ခုထဲမှာပဲတစ်ကြောင်းထည့်ရခြင်းဆိုရင် enter အကြီးကိုခောက်ပါနော်အဲ့တော့ icon လေးနဲ့လိုက်သေးပါအောင်မယ်စလုံးမဆက်ပါဆိုတော့နော်ပထမcontrol D နဲ့ transform လုပ်ထားတဲ့ဥစ္စာကိုနောက်တစ်ခုလည်းအဲ့တိုင်းပဲသွားခြင်းနဲ့ဆိုရင်ပထမတစ်ခုလုပ်ပြီးသွားပြီဆိုရင်နောက်တစ်ခု layer ကိုcontrol shift D နှိပ်လို့ရပါနော်အဲဒါဆိုရင်ပထမတစ်ခု transform ပေးတဲ့အတိုင်းသူကနောက်ကောင်နဲ့ထပ်လိုက်တော့မှာပေါ့နော်ဟုတ်ပြီပေါ့နော်ပထမတစ်ခု transform လုပ်ပြီးတော့control D နဲ့လုပ်ပြီးတော့ရင်နောက် layer လေးနောက် layer မှာယူပြီးတော့နောက် layer မှာ control shift D နှိပ်တာနဲ့ပထမတစ်ခါလုပ်ထားတဲ့ transform ကနောက် layer မှာတောင်းမှာပေါ့နော်စလုံးလေးကိုကြိုက်တဲ့ site ဒီအထဲမှာဝင်သွားအောင်နော်အဲ့ချိန်ညီပါကျွန်တော်ပေးရမူတူနဲ့ပေးရနေပြီးတော့နေရာကြီးပြီးတော့နော်တန်းလေးကြီးကြည့်တော့ okay cái salon trang này lấy nhiều lắm cho nó này mấy gì mà nó thì của cho mà cho nó lâu rồi lâu sai mà nó cùng với rồi cùng thì logo phía này mà phía nó
ကျွန်တော်ဆိုင် logo ထည့်ပါမှာဒီ logo ကကို logo နော်ကို logo အပိုင်းနော်ကိုလောက်ထားမယ် logo ကဒီကောင် logo ထိပ်ဆုံးမှတင်လိုက်ပါကျွန်တော် logo လည်းအဖြူအောက်ခံလည်းအဖြူဖြစ်နေပါနော်အဲဒီစာကိုဆက်လုပ်ပါမယ် okay planning option နဲ့တော့ပါမယ် right click နဲ့လည်းပါ planning option နဲ့ပါမယ်အဲကြရင်စတုတ်ခံမယ်နော်စတုတ်ကိုအနက်ရခံလိုက်ပါမယ် okay စတုတ်ရဲ့ site ကိုဒီအကြီးသေးလုပ်ရပါတယ်စတုတ် site ကိုကျွန်တော်၄လောက်ထားလိုက်ပါပြီအောက် player numbers ကိုချိန်ကြည့်ပါမယ် okay share လို့မြင်ချင်တယ် okay ဒါရင်ကျွန်တော် logo ပေါ်သွားပြီပေါ့နော်ဒါတော့ဆိုလို့ရှိရင်အကုန်နားလည်မယ်လို့ထင်ပါတယ်ဒီ design မှမပေါ့ဘူးကျွန်တော် design နေတယ်ကိုယ့်ရဲ့စိတ်ကူးဉာဏ်ရှိသလားပေါ့ကိုယ်စိတ်ကူးနေတော့တွေးပြီးတော့လုပ်လို့ရပါတယ်ဟုတ်ဒီကောင်ကိုတစ်ခါဟို refresh လုပ်တဲ့ပုံစံလေးပြမယ်နော်ဒီကောင်မှမဟုတ်ကျွန်တော်တက်ပုံနေဖြစ်ပါဖြစ် reflection ပုံစံမျိုးလုပ်တဲ့ပုံစံမျိုးပြပေးပါမယ်နော် okay ကျွန်တော်လေးပေါင်းလိုက်ပါပေါင်းပြီးတော့ကျွန်တော်ခေါ်ရတဲ့ပေးအတက်တက်ထည့်လိုက်ပါပြီနော်ထည့်ပါအကောင်ပေးဦး order basement အနည်းအောင်ထည့်လိုက်ပါပြီပြီးအခုဒီလိပ်စာကတ်ကိုလေယာခွဲလိုက်ပါမယ် control J ပါ control J နဲ့လေယာခွဲပြီးအကလေယာ1ယူရယ် control T rotate 180 degree ပြီးရင် flip horizontal နဲ့လည်းပါမယ် okay အပြင် control ပြီးကြပါ control ပြီးအခုလိုမျိုးလုပ်ရပါ control ပြီးပြီးဆွဲပါနော် control ပြီးဆွဲပါ okay တကုံလာမလေးမကွတ်တူနဲ့ဆက်လက်ပြီးပါမယ်နော်ခဏလေးပါဟိုကမကြီးသေးတော့နည်းရှိလိုက်ပါမယ် okay ဒါပြီတကုံလာမကွတ်တူနဲ့ဆက်လက်ပြီးမှာဆက်လက်ပြီးတော့ select ထဲက modify feather ပါနော်ဦးကျဲတော့ထားပါတစ်စင်းနဲ့ဒါတော့တိတ်အဆင်မပြေသေးဘူးဒီစတော့ပြန်ထားမယ်ကိုလိုရဆက် select modify 30လောက်ထားကြည့်နော်30တော့ထားပြီး delete လုပ်ကြရမယ် okay မဆိုးတော့ဘူးเนาะအဲ့တော့ opacity လျှော့တယ် okay ဒါဆိုရင်ပြီးသွားပြီပေါ့နော်ကိုယ်စက်တော့ချိန်ကြည့်ပြီးတော့ဒါတော့မမကိုတူ okay order IP နဲ့လည်း crop ဖြစ်သွားမှာပေါ့နော် order IP ပါ okay ဒါပဲလေးရပေါင်းပြီးတော့စေပြီးတော့ line model နဲ့တင်ပေါ့နော်ကိုယ်တက်ထုတ်မှဆိုတော့ဒီ refresh လုပ်ဆက်မလို့ပါဘူးခုနကပထမသက်စင်ပြီးတော့ရထုတ်ရပါဘူးဒါတော့ line model နဲ့ဟိုကြည့်လို့လောက်အောင်လို့ပါပေါ့နော်ကြည့်လို့အဆင်ပြေအောင်လို့လုပ်လိုက်တဲ့တော့ပါအားလုံးအဆင်ပြေပါစေကိုယ်ပိုင် design နဲ့ကိုယ်ပိုင်ပုံစံနဲ့အများကြီးဖန်တီးနိုင်ကြပါစေ